Amén. Amén. Jesús ha cambiado Jesús dinero, tiene que darle una semana, ¿no? Tiene semana go de cambiar yo muy me ya le go ya le sin sin ¿no? Ni te gané esa nada si ves si vale, ni más si le engaño con le, sabes tan me suele, yo no si vale, tiene tu maru que se da de más, tiene tu maru que piche lo uso go de cambiar que día a pile, muy bien que un cansar a pile, ¿no? De que lo tu maru día a pile que más, tu chu ya le nam le ya si le, tu doña le cambiar que ve tu maru ပြင်ဆင်ပေးရေပေါ့နော်ဒီမှာတချို့ຢာရီနားမလည်တဲ့ຢာရီထဲမှာမှဒီနေ့ကျမကဒီနေ့ဒီ recovery ကျန်းကိုပြန်လည်ဖတ်တဲ့အခါမှာချို့ຢာရီလည်းပြန်လည်နားလည်စေတယ်မိမိမသိတဲ့ຢာရီလည်းဘုရားကပြန်လည်ဖွင့်ပြခြင်းကိုခံစားရတယ်လို့အဲ့အတွက်ဘုရားခင်ယေရှုတင်တယ်လို့အဲဒီပိုက်ငယ်ပေါ့နော်ပိုက်ငယ်တစ်ကနေ၃ထိဆိုတဲ့အရာပေါ့နော်တစ်ကနေ၃ထိမှဒီနေ့ကျမအစားသုံးတဲ့အရာမှာပါကိုမြင်တွေ့ရလဲဆိုတော့တဖန်နဲ့ကောင်းကင်တမန်ဒီအနောက်ဆုံးသောသွင်းဤတော့နေတဲ့တန်ကြိုးကြီးကိုကန်လဲကောင်းကင်ကဆင်းသက်တီကိုငါမြည်ဤရှေးမူရမနတ်စာရန်တီသောနဂါးကိုကန်ဖန်း၍အနှစ်တထောင်ဖို့ချီတောင်းလေဤအနှစ်တထောင်မကုန်မီတတ်အောင်လူမျိုးမျိုးတို့ကိုမလှည့်ဖျားမိအကြောင်းအနောက်ဆုံးသောသွင်းထဲသို့ချပစ်လောင်ထား၍တစိမ့်ခတ်လေဤအနှစ်တထောင်ကုန်ပြီးမှတဖန်ဆေလွတ်အောင်နည်းတဲ့ဒါကဒီနေ့သခင်ခရစ်တော်ကဒီနေ့သာရမဏေကိုဒီနေ့နှက်ဆုံးသောတွင်းထဲမှာထားဖို့ပေါ့နော်ဒီနေ့တော့ဆိုတဲ့အရာကဒီနေ့သခင်ခရစ်တော်ကန်ထားခြင်းဖြစ်တယ်ဒီတော့နဲ့တန်ကျိုးကိုကန်လေတဲ့ကောင်းကင်ကဆင်းသက်တည်ကိုငါမြင်ဤပေါ့နော်ဒီနေ့ခရစ်တော်ကဒီနေ့နောက်ဆုံးသောအရာမှာဒီနေ့သာရမဏေကိုဘာလဲဆိုတော့အဲ့ဒီနှက်ဆုံးသောအတွင်းထဲမှာသူ့ကိုနှစ်တထောင်ချီနှောင်ထားမယ်ဒါပေမဲ့အဲ့ဒီနှစ်တထောင်မကုန်ခင်မှာလေစာရန်ကိုတဲ့လူမျိုးမျိုးတို့ကိုလှည့်ဖျားဖို့လေအနောက်တို့ကအခွင့်ပေးအောင်မယ်တဲ့အဲ့ဒီမှာလည်းတဖန်ပြန်လှုပ်အောင်မယ်ဆိုတဲ့အရာပေါ့နော်ဒီနေ့အဲ့ဒါကိုမြင်တွေ့ရတာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့တသက်တဲ့မှာဒီနေ့ခရစ်တော်ကတော့ခရစ်တော်ကတော့ကျမတို့ကိုဗာလဲဆိုတော့ဒီကျွန်တော်တို့ရဲ့အထဲမှာခရစ်တော်ကဒီရာအဖြစ်ပေါ့နော်ကျမတို့ကိုတတိပေးခြင်းခံစားရတာဖြစ်တယ်ဒီကျမတို့ကလေဗျာဒိတ်ကျမ်းဆိုရင်ဘာဖြစ်လဲဆိုတော့ဟိုမစားသုံးချင်တာလည်းပါတယ်နားမလည်ချင်တာလည်းပါပေါ့နော်တကယ်ဒီနေ့ဒီအထဲမှာလည်းဘုရားကကျမတို့ကိုအသုံးပြုချင်တဲ့အရာတွေဘုရားဖွင့်ပြချင်တဲ့အရာတွေဘုရားကျမတို့ကိုဖြစ်စေချင်တဲ့ဘုရားရဲ့ပန်းနိုင်ကိုပြန်မြင်ရတဲ့အခါမှာဘုရားကိုကျေးဇူးတင်တာဖြစ်တယ်ဒါကဒီတစ်ကနေသုံးကြည့်ကြတော့ဘာဖြစ်လဲဆိုတော့ဒီနေ့သခင်ခရစ်တော်ဒီလှူဆောင်မဲ့အရာဖြစ်တယ်ပေါ့နော်သခင်ခရစ်တော်စာရမဏေကိုချီနှောင်ပြီးတော့လှူဆောင်မဲ့အရာဖြစ်တယ်သောတော်냐လေဒါပေမဲ့၄ကနေအပိုက်ငယ်၄ကနေဒီနေ့၅တိကြတော့ဒီနေ့ကျမတို့ကိုဒီနေ့တရားစီရင်မဲ့သူပေါ့နော်ဒီနေ့ဘာဖြစ်ပေါ်ထွက်လာလဲသူဆိုတော့ဒီနေ့၄ကနေ၅ကြတော့မာတုရဖြစ်ပေါ်ထွက်လာမဲ့သူတွေဖြစ်တယ်ဒါပေမဲ့အဲ့ဒီဒီမှာသူကဘာပြောဆိုတာရှင်ယောဟန်ကပြောပလင်များကိုလည်းငါမြည်ဤပလင်ပေါ်မှာထိုင်တော်သူတို့သည်တရားစီရင်ရတော့အခွင့်ကိုရကြဤဒီနေ့အဲ့ဒီပလင်ပေါ်မှာထိုင်နေတော်သူတွေဆိုတဲ့အရာကိုပေါ့နော်ဒီနေ့အဲ့ဒီအခွင့်ကဘာလို့လဲဆိုတော့အောင်မြင်တော်သူတွေဖြစ်တယ်ပလင်ပေါ်မှာထိုင်နေတော်သူတွေကတဲ့အောင်မြင်တော်သူဖြစ်တယ်ဘလို့အောင်မြင်လဲဆိုတော့ဒီနေ့သခင်ဖျားကတဲ့တရားစီရင်မဲ့အခွင့်အာဏာကိုပေးတဲ့အောင်မြင်သူများဖြစ်တယ်ပေါ့နော်ဒီနေ့အဲ့ဒီအရာမှာဘာကိုမြင်ရလဲဆိုတော့ဒီနေ့ဘေးဒဏ်ကြီးဒီဘေးဒဏ်ကြီးကာလကိုကျမတို့ဖြတ်တန်းပြီးတဲ့ဖြတ်တန်းနေရတဲ့အချိန်ပေါ့နော်ဖြတ်တန်းပြီးတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီနေ့ကျမတို့ကဘာလို့စာတန်ကိုလက်မခံဖို့ပေါ့နော်စာတန်ရဲ့သွေးဆောင်ဖျားချူကိုလက်မခံဖို့ကျမတို့ကဒီရမှာဖျားကတတိပေးခြင်းဖြစ်တယ်ပြောချင်တာတနည်းအားဖြင့်အဲကျမတို့ဒီပြီးခဲ့တဲ့အမမာလည်းစားသုံးခဲ့ပြီးဖြစ်တယ်ဒီ with two မှာဆိုရင်ဒီသခင်ခရစ်တော်ကပုံဥပမာပြောထားတယ်ဒီနေ့ဒုတိယကြိမ်ကြွလာမယ်လေသမားဖြစ်တယ်ဒီနေ့လေသမားကဘာကိုစောင့်နေဆိုတော့ဒီနေ့ကျမတို့ရဲ့အသက်တာကြီးထွားရင်းကျက်ဖို့ကိုသူကရိတ်သိမ်းခြင်းနဲ့အချိန်ကာလကိုစောင့်နေရဖြစ်တယ်ပေါ့နော်ပထမ weekဝိဝမ်းမှာကြတော့ဒီနေ့သခင်ဖရားရဲ့ကြောက်လာခြင်းကိုကျမတို့ကချစ်မြတ်နိုးပြီးတော့စောင့်မျှော်နေတော်သူဖြစ်တယ်။ဒါပေမဲ့ဒီဝိတုမှာကြတော့ဗောနော်ကျမအဲ့ရတော့သွားမြင်မိရဗောနော်ဒီနေ့ကျမတို့ရဲ့တက်တာတဲ့မှာအဲအရင်တော့ဆိုနှုတ်ကပတ်တော်ကိုကနားမလဲခါမှာအာငါကမာတုရဖြစ်ငါကတက်ရှင်ပြီးနေခဲ့ရမှာတန်ခဲ့ရမှာလေဒီလိုပဲကိုကဗာဆိုမှတ်ယူခဲ့တယ်ဗောနော်ဗာဆိုနှုတ်ကပတ်တော်ကိုတခြားရှင်းလဲဆိုတာနားမလဲခဲ့တဲ့အခါမှာဒါပေမဲ့သို့တော်ညာလဲကျမတို့ဒီဝိတုကိုပြန်လဲစားသုံးတဲ့အခါမှာဒီနေ့အမအဖေဖရားကကျွေးမွေးတဲ့အခါမှာဘာကိုခံစားရလဲဆိုတော့ဒီနေ့သခင်ဖရားကကျမတို့ကိုအူသီးသောအသီးနှံပြင်ရင့်ကျက်တဲ့ဒီနေ့ဝင်းမဲ့နေတဲ့အသီးနှံကိုပဲသခင်ဖရားကချီဆောင်ချင်တာဖြစ်တယ်ဗောနော်ဒါဆိုရင်ကျမတို့ရဲ့တက်တာတွေမှာဘာကိုလိုလဲဆိုတော့ဒီနေ့သခင်ဖရားကဒုတိယချိန်ကြွလာခြင်းကိုကျမတို့ကချစ်မြတ်နိုးတယ်မျှော်လင့်နေတယ်သို့တော်ညာလဲသခင်ခရစ်တော်ကလည်းကျမတို့ကိုပြန်ပြီးတော့မျောလင့်နေတယ်ဆိုတဲ့အရာကိုလည်းဒီအမှာပြန်မြင်ရတယ်ပေါ့နော်တကယ်တော့ဖတ်မယ်ဆိုရင်ဒီဗျာဒိတ်ကျမ်းနဲ့ဒီသခင်ဖျားပြောထားတဲ့ဒီမတ်သဲအဲ့ဒီအရာနဲ့ဘာမှတော့မဆိုင်ဘူးဒီအဲ့ဒီဝိတုမှာဆိုရင်ပြောထားတဲ့အရာပေါ့နော်မတ်သဲ24ထဲမှာဆိုရင်မတ်သဲ24 45 51မှာဆိုရင်သူကဘာပြောထားလဲဆိုတော့သခင်ကတဲ့ငါသခင်ကတဲ့မလာတော့ဘူးပေါ့နော်မလာတော့ဘူးထင်ပြီးတော့သူကဘာဖြစ်လဲဆိုတော့
ဟိုတစ္ဆာရှိစွာပေါ့နော်သခင်ဖျားတဲ့မှာတစ္ဆာရှိစွာအစိမခံဘဲနဲ့ကြုံချင်းတွေကိုရိုက်ပုတ်ပြီးတော့ညှင်းဆဲနေတယ်ပေါ့ပြောချင်တာကသတိပညာမရှိတဲ့ကြုံကဲသူအသက်ရှင်တာဖြစ်တယ်ပေါ့နော်ဒီနေ့ကျမတို့ကဒီ၄နဲ့၅မှာဆိုရင်ဘာလဲဆိုတော့ကျမတို့ကမာတုရဖြစ်အသက်ရှင်ဖို့ဒီနေ့အဲ့ဒီအရာကိုမမျှော်လင့်နေပေါ့နော်ဖျားကဒီနေ့ကျမတို့ကိုလိုချင်တာကဒီအမထက်ကလို့မှတ်တဲ24ရှင်မတ်တဲ့ခရစ်24 45 51ကလို့ပဲဒီနေ့ကျမတို့ကတမသတိရှိပြီးတော့သခင်ဖျားကြွလာမယ့်အချိန်ကိုတမသတိရှိပြီးအသက်ရှင်မဲ့သူတွေကိုပဲသခင်ဖျားကချီဆောင်ချင်တာဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ရဲ့တက်တာတွေမှာဘာကိုကျမပြန်မြင်ပြီလဲဆိုတော့ဒီနေ့ကျမတို့ကဒီနေ့ယေရှုရဲ့တက်တဲ့ခံတော်ဖြစ်တယ်ဒီနေ့ဖျားသခင်နှုတ်ကပတ်တော်ကြောင့်ဒီနေ့ကျမတို့ကလယ်ပြင်ဖြတ်ချင်းခံရမယ်ဒီအရာမှာပြောထားခြင်းဖြစ်တယ်ပေါ့နော်ဒီဗျာဒိတ်မှာဆိုရင်အဲ့ဒီဝိညာဉ်များကိုငာမြင်တဲ့အခါမှာဒီနေ့ကျမတို့ကဘေးတန်ကြီးကာလမှာမာတုရဖြစ်ဒီနေ့အသေးခံမဲ့သူတွေကိုပြောခြင်းဖြစ်တယ်ဒါပေမဲ့သို့တော်ညာလေကျမတို့ကအဲ့ဒီကာလအထိကျမတို့ကသွားမနေပဲဒီနေ့ကိုယ့်ရဲ့အတ္တအထဲမှာဒီနေ့ကျမတို့ကအသိဉာဏ်တတ္တအထဲမှာရှိတယ်ကိုခန္ဓာတော့တတ္တအထဲမှာရှိတယ်ညာလေဒီနေ့ကျမတို့ကခါကြရင်ဘာဖြစ်လဲဆိုတော့ဖသခင်ဖះကမကြွလာသေးဘူးလေနှစ်တည်းလဲကြာနေပြီလေခင်ဗျားကကြွားရသေးမှာမဟုတ်ဘူးဆိုပြီးတော့ဂျန်ပိုင်ရကကျမတို့ကသတိမေ့လျော့စွာအသက်ရှင်နေအချိန်တိုင်းရှိတယ်ဒီနေ့သခင်ဗျားဖြစ်ပြီးချင်းကိုကျမတို့ကအဲ24နိုင်ပါစေကျမတို့ကစုပ်ယူမှုကိုပါဆိုတော့မယူခြင်းနဲ့အချိန်တိုင်းရှိတယ်ဘာဖြစ်လို့ဆိုတော့အဲ့ဒီအရာကပါဆိုတော့ဒီနေ့သခင်ပြန်လာမယ့်အရာကိုကျမတို့ကမထီမဲ့မီပြုခြင်းဖြစ်တယ်တနည်းအားဖြင့်ဆိုပြောမယ်ဆိုတော့မိမိရဲ့အသက်တာကိုကြီးထွားရင်းကျက်ခြင်းဒုတိယအချိန်ကြွားလာခြင်းကြီးထွားရင်းကျက်ခြင်းကိုမျှော်လင့်စောင့်စားပြီးချင်းမြတ်လို့ရသူမဟုတ်ဘူးဆိုတဲ့အရာကိုလည်းပြန်လည်မြင်ရတာဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ကဘာဝင်ဖို့လဲဆိုတော့ဒီနေ့လေးကနေငါးကြီးမှာဆိုရင်ဒီနေ့အဲ့ဒီလူတွေကိုလည်းတဲ့ဒီနေ့ယေရှုတသက်သေခံတော်မူခြင်းနဲ့ဘုရားခင်နှုတ်ကပတ်တော်ကြောင့်လယ်ပြင်ဖြတ်ခံတော်သူတို့ရဲ့ဝိညာဉ်များကိုငါမြင်သူတို့ဒီအသက်ရှင်အနှစ်တစ်ထောင်ပတ်လုံးခရစ်တော်နဲ့အတူဆိုးဆန်ရမယ်အဲ့ဒီလူတွေကတော့အနှစ်တစ်ထောင်မှာခရစ်တော်နဲ့အတူဆိုးဆန်ရမယ်ဒါပေမဲ့ကျွင်းသေးသောသူတွေကတဲ့ဒီမှာငါးမှာဆက်ပြောထားတယ်ကျွင်းသောလူတွေတော့ဒီထိုအနှစ်တစ်ထောင်မကုန်မီတဲ့အသက်မရှင်ရကြထိုထမြောက်ခြင်းကပထမထမြောက်ခြင်းဖြစ်တည်တဲ့ဒီနေ့ဘာလဲဆိုတော့ရှင်ပေါလုတို့အသက်တာပြန်ကြည့်မယ်ဆိုရင်ဒီနေ့ဖခင်ရဲ့အသက်ထဲမှာဖခင်ရဲ့ဒီနေ့ယူပါရေကိုမြင်သွားတဲ့ရှင်ပေါလုရဲ့အသက်တာကိုပြန်ကြည့်မယ်ဆိုရင်တော့သူကအဆုံးစွန်သောပန်းနယ်ကိုရှောက်ပြီးဒီနေ့အသင်းတော်အသက်တာကိုမြင်တဲ့အခါမှာဒီနေ့သူကသူတို့ကဘာဖြစ်လဲဆိုတော့ပထမဦးဆုံးဒီနေ့ပထမထမြောက်ခြင်းထဲမှာပထမဦးဆုံးဒီနေ့ချီဆောင်ခြင်းကိုပါသွားသူဖြစ်တယ်ပထမထမြောက်ခြင်းနဲ့မှာသူတို့ကပါဝင်သောသူဖြစ်တယ်ဒါပေမဲ့သခင်ဖျားကပြောထားဆိုအဲ့လိုလူမျိုးတွေကတဲ့မင်္ဂလာရှိသောသူဖြစ်တယ်တဲ့ဒါပေမဲ့အဲ့ဒီအချိန်မှာသခင်ဖျားကဘာချက်ကျွမှုလဲဆိုတော့ဒီမင်္ဂလာရှိတဲ့သူထဲမှာဒီအချိန်မှာကျမတို့ကဘာဖြစ်နေဖို့လို့လဲဆိုတော့ဒီနေ့ပထမထမြောက်ခြင်းနဲ့မှာကျမတို့ကတော့မပါဘူးဒီ6မှာပြောထားတယ်ပေါ့နော်ပထမထမြောက်ခြင်းကိုဝင်စားသောသူဒီမင်္ဂလာရှိသောသူတန့်ရှင်းသောသူဖြစ်၏တဲ့ထိုသို့သောသူဒီဒုတိယတည်ခြင်းလက်နှင့်ကင်းလွတ်လျက်ဖျားသခင်ယစ်ပရောဟိတ်ခရစ်တော်ယစ်ပရင်ယစ်ပရောဟိတ်ဖြစ်အနည်းထောင်ပေါ်တော့ခရစ်တော်နဲ့အတူဆိုးဆန့်ရကြလက်တန်းဒါကတော့ပထမချီဆောင်ခြင်းထဲမှာပါဝင်သွားတယ်အဲရှေးဥစွာညီကိုတွေဖြစ်တယ်ညီကိုကြီးတွေဒီနေ့သခင်ခရစ်တော်ရဲ့အသက်ထဲမှာတကယ်ပဲသွားပြီးတော့ဒီနေ့သူတို့ရဲ့ဘဝအသက်တာကိုလူတွေကောင်တဲ့သူအသက်ရှင်သွားသောသူတွေကဒီနေ့ပထမထမ်းမြောက်ခြင်းထဲမှာဝင်စားသွားပြီးဖြစ်တယ်ဒီနေ့အဲ့ဒီအရာကိုသူတို့ကဖျားရဲ့ပေးတဲ့ဗျာဒိတ်ယူပိုင်ကိုသူတို့ကခံစားပြီးတော့ဒီနေ့အဲ့ဒီဗျာဒိတ်ယူပိုင်အတိုင်းဆက်လက်ပြီးတော့အသက်ရှင်သောသူဖြစ်တယ်မိမိရဲ့ကိုကြိုးအတွက်အသက်မရှင်ဘဲနဲ့တကယ်ပဲစစ်မှန်တဲ့ယစ်ပရောဟိတ်ကဲ့သို့သူတို့အသက်ရှင်သွားသောသူဖြစ်တယ်ဆိုတဲ့အရာလည်းဒီမှာမြည်တွေ့ခံစားရတာဖြစ်တယ်ပေါ့နော်။ဒါနဲ့ကျမတို့ကအဲ့ဒီအချိန်မှာမပါတော့ညာလေဒီနေ့ဖခင်ကကျမတို့ကိုဘာဖြစ်စေခြင်းလဲဆိုတော့ဒီနေ့ကျမတို့မျက်မှောက်ခေတ်မှာဒီနေ့မျက်မှောက်ခေတ်အသင်းတော်ထဲမှာကျမတို့ကရှိနေတော့ညာလေဆောနာကကျမတို့ဖတ်ခဲ့တဲ့မဿဲ24 45 51လို့ပဲဒီကျမတို့ရဲ့အသက်တာထဲမှာယမန်ယံခါပေါ့နော်။ဒီနေ့ဖခင်ကိုလိုချင်တဲ့အချိန်တိုင်းမရှိဘူး။ဒီနေ့ဖခင်ကိုစာငတ်တောင်းတခြင်းဒီနေ့ကိုရောကိုလိုအပ်ပါတယ်လိုချင်ပါတယ်ဆိုတော့အချိန်တိုင်းမရှိတဲ့အချိန်တိုင်းဒီမှာကျမတို့ကဘာဖြစ်နေလဲဆိုတော့အသင်းတော်တက်တာမှာရှိနေတော့တယ်ဒီနေ့ဖခင်ပေးခြင်းနဲ့ဆုလက်ကိုကျမတို့ကမရဖြစ်တယ်ပေါ့နော်ဒါကြောင့်ရှင်ပေါလုရဲ့တက်တာမှာပဲဘာဖြစ်လဲဆိုတော့သူကဖခင်ပေးတဲ့ဆုလက်ကိုရသွားတယ်အဲ့ဆုလက်ကဘာလဲဆိုတော့ဒီနေ့ဖခင်ခရစ်တော်နဲ့အတူအုပ်ဆိုးခြင်းအခွင့်အာဏာဆုလက်ကိုသူကရရှိသွားတော့သူဖြစ်တယ်တနည်းဖြစ်ပြောတော့တရားစီရင်ခြင်းကိုအဲ့ဒီအခွင့်အာဏာကိုအဲ့နေခြင်းခံရတော့သူဖြစ်သွားတယ်အဲ့ဒါကဘာဆိုတော့ဖခင်ကပြောထားပြီးသားအဲ့ဒီရှင်ပြထမောက်ခြင်းကတော့တာယုမြတ်တော်ရှင်ပြထမောက်ခြင်းဖြစ်တယ်သို့တော်ညာဒီနေ့ကျမတို့ရဲ့အသက်တာထဲမှာယခုဖခင်ကကျမတို့ကိုဗျာဒိတ်ယူပိုင်ထဲမှာထားပြီးပြီဒီနေ့ကျမတို့ကိုဖခင်ကဒီနေ့ယူပိုင်ထဲမှာအသက်ရှင်စေတယ်ဒီနေ့ပန်းနိုင်ဖခင်ရဲ့ပန်းနိုင်ဆိုတာဘာလဲသိပြီအဲ့ဒီပန်းနိုင်ကျမတို့အသက်ရှင်နေတော်ညာလဲဒီနေ့ဖခင်သခင်ကကျမတို့ကိုတွဲဖက်ပရင်လို့ပြောထားတော်ညာလဲဒီနေ့ခရစ်တော်နဲ့အတူခရစ်တော်အသက်နဲ့အပြည့်ဝနေရပေးပြီးတော့အသက်ရှင်သောသူကိုခရစ်တော်နဲ့အတူဆိုးဆိုင်ရမယ်လို့ဖခင်ရဲ့နှုတ်ကပတ်တော်ကပြောတော်ညာလဲဒီနေ့ကျမတို့ကခရစ်
တော်ထံမှလာတဲ့ဖခင်ရဲ့ဒွတ်သဘောတဘာဝတွေကိုကျမတို့လစ်လူရှူတဲ့အချိန်တိုင်းတိုင်းမှာဒီနေ့အဲ့ဒီຢာကိုကျမတို့မရတဲ့အချိန်တိုင်းမှာကျမတို့ကဘာဖြစ်နေလဲဆိုတော့ဒီနေ့ဖခင်ပြောတဲ့နှုတ်ကပတ်တော်နဲ့ကျမတို့ကမရှိသောသူဖြစ်တယ်ပေါ့နော်ဒီနေ့အဲ့ဒီຢာဖြစ်ကျမခံစားရဖြစ်တယ်ဒီနေ့ကျမတို့ကဘာဖြစ်လဲဆိုတော့ဖခင်ကဂရုပေးပြီးသားပြီလေဖခင်ကယူပိုင်ပေးပြီးသားပြီလေဖခင်ကငါတို့ကိုဗျာဒိတ်တော်ထဲမှာအော်သူကလုံးဝချပြီးပြီလေဒါပေမဲ့ကျမတို့ကအဲ့ဒါကဖရားရဲ့အမြင်ပဲရှိတယ်ဒီနေ့ကျမတို့ရဲ့တက်တာလက်တွေ့လက်လျှောက်ချင်းမှာကြတော့ဘာလို့လဲဆိုတော့ဒီနေ့အဲ့ဒီအခွင့်အာဏာကိုအမြဲတမ်းကျမတို့ကရယူဖို့ဒီနေ့အဲ့ဒီအခွင့်အာဏာကိုအမြဲတမ်းစုပ်လင်နေဖို့ကအဲ့ဒီအရာကိုမမေ့လျော့ပဲဒီနေ့ပန်းနိုင်ကိုမမေ့လျော့ပဲဒီနေ့ကျမတို့ကအသက်ရှင်ဖို့လိုအပ်တာဖြစ်တယ်ပေါ့နော်ပြောချင်တာတနည်းအားဖြင့်ဒီနေ့ဒုတိယချိန်သခင်ခရစ်တော်ချီဆောင်မဲ့သူတွေထဲမှာဒီနေ့ကျမတို့ကပါဖို့လိုအပ်တာဖြစ်တယ်အဲ့ဒီအရာကိုသခင်ပြကအလိုရှိတာဖြစ်တယ်ပေါ့ဒါကြောင့်သခင်ခရစ်တော်နဲ့အတူကျမတို့ကကျွဲဖက်ပရင်စိုးစံရမယ့်အခွင့်ပေးတဲ့အောင်မြင်သူများဖို့ဘုရားပေးထားတဲ့ဆုလက်ကတဲ့ကျမတို့ကရှင်ပြန်ထမြောက်ခြင်းဖြစ်တယ်ဒီနေ့ဘရင်အရာကိုလက်ခံရရှိရှင်ပြန်ထမြောက်ကြဘသူလဲဆိုတော့ခရစ်တော်ပဲဖြစ်တယ်ဆုလက်ကခရစ်တော်ပဲဖြစ်တယ်အဲ့ဒီဆုလက်ဖြစ်တဲ့ခရစ်တော်ထဲမှာကျမတို့ကဘာလုပ်လဲဆိုတော့ပါဝင်နေဖို့ဖြစ်တယ်ဒီနေ့ခရစ်တော်နဲ့အတူတကွာကျမတို့ကခရစ်တော်နဲ့အတူခရစ်တော်ရဲ့ဒီနေ့ကိုယ်ခန္ဓာရောအသက်တာထဲမှာဒီနေ့ခရစ်တော်နဲ့အတူကျမတို့ကစိုးစံရတဲ့အခွင့်ကိုကျမတို့ကနေ့ရက်စဉ်တိုင်းမှာဒီနေ့ဖခင်ရဲ့အုပ်ဆိုးခြင်းကိုကျမတို့ကဝန်ခံသဘောတူမှသာလဲဒီနေ့ခရစ်တော်နဲ့အတူတစ်ချိန်မှာကျမတို့ကတွဲဖက်ပရင်ဖြစ်အုပ်ဆိုးရမယ်ဆိုတဲ့အရာကိုလည်းမြင်တွေ့ရတာဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ရဲ့အသက်တာထဲမှာတစ်ခါမှပြန်ကြည့်မယ်ဆိုရင်တဲ့ဖခင်ကကျမတို့ကိုဖခင်ရဲ့နိုင်ငံတော်ထဲမှာထင်ရှားတော့သူဖြစ်အမွေခံဖြစ်ဖို့ဒီနေ့ဖခင်ကအလိုရှိတာဖြစ်တယ်ပေါ့နော်ဒါကြောင့်အမြင့်မားဆုံးသောကောင်းကြီးမင်္ဂလာကသူပဲဆိုတော့ခရစ်တော်ပဲဖြစ်တယ်အဲ့ဒီခရစ်တော်အတွင်းမှာဖခင်ရဲ့နိုင်ငံတော်အတွင်းမှာပဲကျမတို့ကခရစ်တော်နဲ့အတူတွဲဖက်ဘုရင်များအဖြစ်စိုးစံဖို့အုပ်ချုပ်ဖို့ဖခင်ကအလိုရှိရပြီဒါပေမဲ့တစ်ဖက်မှာကြားရပြန်ကျဆိုကျမတို့ကအဲ့လိုမျိုးရှိတော့ညာလေဘာဖြစ်လဲဆိုကျမတို့ကအဖို့ခမပေးဘူးဆိုရင်လေအဲ့ဒီဖခင်ပေးခြင်းနဲ့ဖခင်ရဲ့အခွင့်အာဏာကိုကျမတို့ကမရဘူးဖြစ်တယ်ပေါ့နော်အဲ့ကျမတို့ကအဖို့ခပေးဖို့လိုတယ်အဲ့ဒီဖို့ခဆိုတော့ကဥမာအမှုရတတိလေးအဖြစ်ကျမတို့ကြည့်မယ်ဆိုရင်ဒီနေ့မိမိအတွင်းဝိညာဉ်ထဲမှာဖခင်ကနိုးဆော်တယ်ဆုတောင်းလိုက်ပါမိမိအတွင်းဝိညာဉ်ထဲမှာနှုတ်ကပတ်တော်ကိုစားသုံးလိုက်ပါမိမိဝိညာဉ်ထဲမှာအိုးဖခင်ရဲ့လာတဲ့နှုတ်ကပတ်တော်ကိုကျမတို့ဖခင်နဲ့မှုရဝမ်းမြောက်လိုက်ပါလို့ဖခင်ကမိမိအတွင်းဝိညာဉ်ထဲမှာပြောတော်ညာလေဒီနေ့ကျမတို့ကအဖို့ခမပေးခြင်းနဲ့ချိန်တိုင်းဆိုအော်ငါပြင်းတယ်ငါအိတ်ချင်တယ်ငါလှုပ်ချင်တဲ့အရာတွေရှိနေသေးသေးငါဖြစ်စင်တဲ့အရာတွေကိုကျမတို့အသိဉာဏ်ရနေစဉ်းစားနေတွေ့လုပ်နေတွေ့တဲ့ဒီနေ့ကျမတို့ကဘာဖြစ်လဲဆိုတော့အဖို့ခပေးပြီးကျမတို့အသက်မရှင်သောသူဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ရဲ့တက်တာအထဲမှာဒီနေ့အဖို့ခပေးပြီးအသက်ရှင်ဖို့လည်းဘုရားကလိုအပ်တာဖြစ်တယ်ပေါ့နော်ဒါကြောင့်အဲ့ဒါကဘာဖြစ်လဲဆိုတော့ပညာသတိနဲ့ပြည့်စုံသောကျွန်းနဲ့ပညာသတိနဲ့ပြည့်စုံသောကျွန်းပဲသခင်ဘုရားကအလိုရှိတာဖြစ်တယ်သခင်ဘုရားချီဆောင်ခြင်းထဲမှာဒုတိယကျင့်ကြွလာတဲ့အခါမှာဒီနေ့ကျမတို့ကိုဒီသစ္စာရှိသောသတို့သမီးအနေနဲ့ကျမတို့ကိုစီဖြစ်ထားတဲ့ဒီနေ့ခရစ်တော်ရဲ့သဘောတဘာဝဘုရားရဲ့ဖြစ်ခြင်းထဲမှာကျမတို့စီဖြစ်ပြီးတော့အသက်ရှင်သောသူမှသာလေဒီပညာရှိသောသူတို့သူမျိုးဖြစ်တယ်ဆိုတဲ့ရောက်လေစဖန်ပြန်လဲပြီးတော့မြင်တွေ့ခံစားတာဖြစ်တယ်ပေါ့နော်ဒါကြောင့်ဒီမှာရှေ့အင်္ဂါဝင်နေစားသုံးမှာပဲဖြစ်တယ်တိပိသားဖြစ်တယ်ဒါကပညာရှိသောသူတို့သူမျိုးနဲ့ပညာမဲ့သောသူတို့သူမျိုးမှာဆိုဒီနေ့သူတို့ကတော့ခရစ်တော်ရဲ့အသက်ဝိညာဉ်တော်ရထားတယ်အော်ဘယ်လိုပြောရမလဲဆိုတော့ဖခင်ရဲ့ဝိညာဉ်တော်ထဲမှာတည်ခြင်းမှပြန်လည်ရှင်ပြန်ထမြောက်တဲ့ဖခင်ရဲ့အသက်နဲ့အသက်ရှင်နေတော်ညာလေဘာဆိုစီဆိုတဲ့ဒီနေ့ခရစ်တော်ရဲ့သဘောတဘာဝခရစ်တော်ရဲ့အရေးချင်းဖခင်ထမလာတဲ့ကောင်းဝိဇ္ဇာရဲ့ဖခင်ရဲ့ဒွတ်သဘောတဘာဝတွေကိုအဖို့ခပေးပြီးတော့မဝယ်ဘဲနဲ့ပညာရှိတော်သူတို့သမီးကဲ့သို့အသက်မရှင်ဘဲနဲ့ဒီနေ့ကြံနေခဲ့တဲ့အသက်ရှင်နေသောသူတွေကမိမိရဲ့စိတ်ကြိုက်မိမိရဲ့အသိဉာဏ်ထဲမှာအသက်ရှင်နေသောသူတွေကိုပဲသခင်ဘုရားကပါဆိုတော့အဲ့ဒီလူမျိုးကြတော့တဲ့ဖခင်ကဘလောက်ကြီးပဲတွဲဖက်ဖြစ်နေဖြစ်နေပါစေဒီနေ့ဖခင်ကပါဆိုတော့အဲ့ဒီလူတွေကိုဖခင်ကဘာဖြစ်ဆိုအခွင့်အာဏာမပေးမို့ပေးတယ်ဘုရားရဲ့ဂရုတော်ကမရှိမို့ရှိတယ်ဒါပေမဲ့သို့တော်ညာလဲအဲ့ဒီအနှစ်တစ်ထောင်မှာအဲ့ဒီအနှစ်တစ်ထောင်ပြီးတဲ့ခါမှာတဲ့သူတို့ကိုလည်းဖခင်ကဘာလုပ်ခိုင်းမလဲဆိုတော့ပြန်ပြီးတော့ပေးဆက်ခိုင်းမှာဖြစ်တယ်ပေါ့နော်ဒီနေ့အဲ့ဒီအောင်ပြန်မြင်ရတဲ့ခါမှာလေကျွန်မပြန်စားသုံးခိုင်းမှာအိုးဖခင်ကိုယဉ်ကျေးဇူးတင်တယ်ဖခင်ကတကယ်ပဲကယုဏမေတ္တာနဲ့အမြဲတမ်းဆွဲခေါ်တဲ့ဖခင်ဖြစ်တယ်ပေါ့နော်။ရံဖန်ရခါကျမတို့ကလေကိုယ့်ရဲ့စိတ်ကြအသက်ရှင်တဲ့ခါမှာဘာဖြစ်လဲဆိုတော့ဖခင်ကိုပုံကန်သက်တော်သူနဲ့အသွင်သဏ္ဍာန်တူသွားတာဖြစ်တယ်။ဒီနေ့ဖခင်ကိုပုံကန်တော်သူကဘယ်လိုလဲဆိုတော့စာရမဏေပဲဖြစ်တယ်ပေါ့နော်။ဒါကြောင့်ကျမတို့ရဲ့တက်တာထဲမှာဖခင်ကိုပုံကန်တော်သူမဖြစ်ဘူးနော်။ဖခင်ကကျမတို့ကိုအတွင်းထဲမှာသူ့ရဲ့တည်ခြင်းမပြန်ရှင်မြထမ်းမြောက်တဲ့အသက်နဲ့အသက်ရှင်နေတော်ညာလေဒီကျမတို့ကကျမတို့ရဲ့မိမိရဲ့ဇာတိဒီမိမိရဲ့ဘာမဟုတ်တဲ့ဒီလောကအရာတွေဘာမှမဟုတ်တဲ့လူဟောင်းကအရာတွေကိုမချိုးဖက်ခြင်းဘူး။ဖခင်ရဲ့ကားတိုင်းမှာမမြုပ်နှံခြင်းဘူး။ကားတိုင်းထဲမှာရိုက်တက်ခြင်းအသေးတက်ခြင်းကိုမခံဘူးဆိုရင်ဒီနေ့ကျမတို့အဲ့တနည်းအားဖြင့်ပြောအဲ့ဒါကအဖို့ကမပေးဘူးဆိုရင်အဲ့ဒီအဖို့ကမပေးဘဲနဲ့အသက်ရှင်နေတော်ညာလေဒီနေ့အဲ့ဒီအရာကဖခင်ပေးမယ်။ဖခင်ကဖခင်ရဲ့စစ်မှန်တဲ့ဒုတိယကျင့်ချီဆောင်ခြင်းနဲ့မှာကျမတို့ကမပါဘဲနဲ့အသက်ရှင်ရမှာဖြစ်တယ်ပေါ့နော်။ဒါကြောင့်ကျမတို့ကဘာဖြစ်လဲဆိုတော့ဒီနေ့ဖခင်ကလည်းနောက်ဆုံးမှာအဲ့လိုလူမျိုးကိုလည်းတဲ့ဖခင်ရဲ့အသက်ကိုတော့ရတယ်ဒါပေမဲ့အဲ့လိုလူမျိုးလည်းဖခင်က
ဘာလို့ဝေးအောင်လဲဆိုတော့အခွင့်အရေးထပ်ပေးသေးရေပေါ့နော်ဒါကြောင့်ဖခင်ကဖခင်ရဲ့မေတ္တာကရုဏာကဘလောက်ထိကြီးမားလဲဆိုတဲ့အရာကိုကျွန်မကဒီအားဖြင့်ပေါ့နော်စားသုံးတဲ့ခါမှာပြန်မြင်ရတာဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်မတို့ကဘာဖြစ်လဲဆိုတော့ယံဖခင်ကအသက်ရှင်တဲ့ခါမှာလေဒီနေ့ခရစ်တော်ကတော့အော်ဟိုဘယ်လိုပြောမလဲရစ်ပရဟိတ်ဖြစ်တယ်ဒီနေ့ကျွန်မတို့ခရစ်တော်နဲ့တူနှစ်တထောင်မှာစိုးစံရမယ်ဘလောက်ကြီးဖခင်ကကျွန်တော်တို့ပြောတော်ညာလဲဒီနေ့ကျွန်မတို့ကဘာဖြစ်နေဆိုတော့အဲ့ဒီဖခင်ပြောထားတဲ့ဖခင်ယူပိုင်ကိုမေ့လျော့ပြီးအသက်ရှင်နေချင်းညာရှိတယ်ဒီနေ့အဲ့လိုမျိုးမဖြစ်ဖို့ဖခင်ကကျွန်မတို့ကိုဒီအားဖြင့်သတိပေးခြင်းဖြစ်တယ်ပေါ့နော်ဒီခုနှစ်ကနေဒီနေ့၈၉ထိကြဘာပြောလဲဆိုတော့ဒီနေ့အဲ့ဒီနှစ်တထောင်ကုန်ပြီးတော့မှဖခင်ကဆန္ဒကိုအခွင့်ပေးมาဖြစ်တယ်ဒီနေ့အရေးအတွက်အားဖြင့်ဆိုရင်တဲ့သမုတ်တရားတဲလုံးနဲ့ညများတော့ဂောကမှာဂောကတည်းဆိုမြေကြီးလေးမျက်နှာပေါ်မှာနေတော့လူမျိုးမျိုးတို့ကိုတဲ့လှည့်ဖြားအံ့သောကလည်းကစစ်တိုက်ဖို့စုဝေးခြင်းကလည်းတက်လာလိမ့်မယ်တဲ့ဒါကသခင်ခရစ်တော်ကသူ့ကိုအခွင့်ပေးလိုက်ပြီဒီနေ့စုံစမ်းနောက်ဆက်ဖို့ဒီနေ့ဂောမှာဂောမှာဂောကဆိုတဲ့ဒီနေ့အဲ့ဒီကဘာလုံးမှာရှိတဲ့အရက်လေးမျက်နှာမှာရှိတဲ့လူမျိုးမျိုးတို့ကိုလည်းပြောချင်တာကဒီလူခါဒီကျမ်းမှာပြောလဲဆိုတော့သူကရုရှားပေါ့နော်ရုရှားဒီအခြားသောဒီလူမျိုးအခြားသောအနာကြီးလက်နဲ့ကြီးတဲ့လူတွေမှာလည်းစစ်တိုက်ဖို့ तू ကပါဆိုစီဝေးမှာပေါ့နော်စစ်တိုက်ဖို့ तू ကတိုက်တွန်းမှာသွေးဆောင်မှာဖြစ်တယ်အဲ့ဒီစီဝေးထဲမှာ तू ကလာမယ်တဲ့ပြီးတော့ထိုသူများတို့ဒီမြေကြီးပေါ်သို့တက်ယူတန့်ရှင်သူတွေတက်ကိုလကချစ်ဖွယ်တော်မျိုးတွေကဝိုင်းကြရည်တဲ့ဒီနေ့တန့်ရှင်သူတို့ရဲ့တက်ဖြစ်တယ်ချစ်ဖွယ်တော်မျိုးတွေဖြစ်ရေရုရှင်မျိုးမှာလည်းသူတို့ကဝိုင်းပြီးတော့ဗာလဲဆိုတော့ဖခင်တခင်ရဲ့အထံတော်ကောင်းငင်မှာမိကြသူတို့ကိုလည်းမျိုးလေရည်တဲ့ဒီနေ့အဲ့ဒီအရပဲဘာလို့မရလဲဆိုတော့ဒီနေ့စာရန်ကတော့သူ့အလုပ်ကတော့သူအမြဲလုပ်နေတာဖြစ်တယ်ဖခင်ကဘလောက်ထိသူ့ကိုချုပ်နှောင်ထားတော်ညာလဲဖခင်ရဲ့စကားပေါ်မှာ तू ကဖះပေးတဲ့အချိန်ထဲမှာဖះ तू ကန့်သက်ထားတဲ့အချိန်ထဲမှာစာရန်တော်မှဇွဲရှိရှိ तू လောက်ရမယ့်အလုပ်ကိုလုပ်တယ်ဒီနေ့ကျမတို့ကဖះရဲ့စစ်တက်လို့ပြောတယ်ဖះရဲ့စစ်သူရဲ့လို့ပြောတော်ညာလဲဒီနေ့ဖះနဲ့တူကျမတို့ကတိုက်ခိုက်တဲ့အချိန်တိုင်းလည်းမရှိဘူးပြောချင်တာကဖះထဲမှာရက်တည်နေတဲ့အချိန်တိုင်းလည်းမရှိတဲ့အခါမှာဘာဖြစ်လဲဆိုတော့ဒီနေ့ကျမတို့ကဒီနေ့စာရန်ရဲ့ဘလားစာရန်တော်မှဇွဲရှိစွာနဲ့ဒီနေ့ဘလို့ဖြောင်းမြောက်ရမလဲဒီနေ့သူ့ရဲ့သားသမီးကိုဘလို့စကလေးလုံးနဲ့ချောင်းမြောက်ဘလို့ကြဆင်းအောင်လုပ်အောင်လဲဆိုတာအမြဲချောင်းမြောက်ပြီးဇွဲရှိနေတဲ့စာလန်တော်မှဒီနေ့သူ့လို့သူလို့တယ်ဒီနေ့ကျမတို့ကတစ်ခါကြရင်ဖခင်နဲ့ပူးပေါင်းဖို့အချိန်နိုင်တော်မှဖခင်ကိုပါဆိုဆန့်ကျင်ပြီးတော့ကိုရောမလုပ်ချင်ဘူးကိုရောဒါမလုပ်ချင်ဘူးဒါမဖြစ်ချင်ဘူးကိုရောဒီရမရွေးချယ်ချင်ဘူးကိုရောကိုမရွေးချယ်ချင်ဘူးဒီနေ့အဲ့လိုရမျိုးမှာကျမတို့ကဘာဖြစ်နေလဲဆိုတော့ဒီနေ့ပြောရမယ်ဆိုရင်တော့ဘာဖြစ်လဲဆိုတော့ကျမတို့ကိုဖခင်ပေးထားတဲ့အချိန်ထဲမှာဒီနေ့ဖခင်ကိုအမျက်ဖြစ်ပြန်လာရယူတယ်ဆိုတဲ့အရာကနည်းပါးနေတယ်ဆိုတဲ့အရာလည်းပြန်မြင်ရတာဖြစ်တယ်ပေါ့နော်ဒါကြောင့်ဖခင်သခင်ကကျမတို့ကိုဒီရအဖြစ်ပြောချင်းဖြစ်တယ်ဒီရအဖြစ်တတိပေးချင်းဖြစ်တယ်ဒီဗျာဒိတ်ထဲမှာဆိုရင်တော့ဒီအဲ့ဒီအရာကိုကျမတို့မြင်တဲ့ခါမှာတဲ့သူတို့ကိုလှည့်ဖြားတော့မန္တန်ကိုလကောင်းတားရဲ့နေမိတ်ဆာပရိုဖက်ရှိကဲ့နဲ့ရောတော့မိရိုက်တဲ့ကိုချက်ပြင်းနေတဲ့သူတို့ဒီညဉ့်ညံ့ပြက်ကဘာဆက်ပြစ်ဆောင်ဝင်နာကိုခံရကြလက်တန်းတဲ့ဒီနေ့အဲ့ဒီမှာရှိတယ်ဒီနေ့ဖယားကသူတို့ကိုတော့မာနက်ကိုတော့တားစီမှာမာနက်ကိုတော့နောက်ဆုံးမှာကဲ့နဲ့ရောငဲမြင့်နဲ့ချက်ပြင်းမှာဖြစ်တယ်ဖယားကတော့သူတုတ်ထားတဲ့အတိုင်းသူပြောထားတဲ့အတိုင်းကိုတော့ဒီစာရန်နဲ့ next အပားမှာရှိရလို့အကုန်လုံးတော့ဘုရားကသူ့အချိန်နဲ့သူစီမှာဖြစ်တယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ရဲ့တက်တာချက်မှာပြန်ကြည့်မယ်ဆိုရင်ကျွန်မကအရင်ခွန်ရတဲ့အရာကတော့ဒီနေ့အပိုင်ငယ်6ဖြစ်တယ်ပေါ့နော်။အပိုင်ငယ်6မှာဆိုတော့ကျွန်တော်တို့ပြောတဲ့အတိုင်းပဲဒီကျွန်တော်တို့ရဲ့တက်တာချက်မှာဒီနေ့သခင်ခရစ်တော်ကစီဆောင်ချင်းလာတဲ့အခါမှာဒီနေ့ကျွန်မတို့ကကျင့်ကြက်ကြီးထွားသောအတ္တနဲ့အသက်မရှင်ဘူးဒီနေ့ဖခင်ရဲ့ဒီရိတ်သိမ်းခြင်းအဝူတီးတဲ့အသီးထဲမှာဒီနေ့စပါးခင်းမှာဒီနေ့ရှိနေတဲ့အဝူတီးတဲ့အသီးကိုရိတ်သိမ်းခြင်းထဲမှာမရှိဘူးဆိုရင်ဒီနေ့ကျမတို့ကဘာဖြစ်နေဆိုတော့ကျင့်ကြက်ကြီးထွားခြင်းကိုကျမတို့ကမလိုချင်တော့သူဖြစ်တယ်ဒီနေ့အဲ့ဒီဟာအားဖြင့်ကျမတို့ကိုကျွမွေးတာဖြစ်တယ်ဒီနေ့ကျမတို့ကဘာလုပ်ဖို့လိုလဲဆိုတော့ဒီနေ့အမထဲမှာကျမတို့ကိုသခင်ဘုရားကကျွမွေးတဲ့အတိုင်းပဲကျမတို့ကခရစ်တော်ရဲ့အသက်ထဲမှာပဲကြီးထွားရင်ကြက်ခြင်းခရစ်တော်ထဲမှာကျမတို့ကဘာလဲဆိုတော့အမြဲတမ်းရှာဖွေနေရမယ်စီးပူးနေရမယ်လေ့လာနေရမယ်ဖះအဲထဲမှာမိမိကိုယ်ကိုမိမိရင်းနှီးမြှုပ်နှံမိမိကိုယ်မိအဖိုးခပေးပြီးတော့ဒီနေ့ဖះဖြစ်ပေးတဲ့အရာကိုမိမိကဘာဆိုတော့သွားနေရမှာဖြစ်တယ်ဖះကဒီနေ့ခရစ်တော်ရဲ့မိလင်းလေးနိုင်ငံမှာဒီနေ့ကျမတို့ကိုဖះကအဆုံးစွန်သောမွေ့လေဝမ်းမြောက်ခြင်းအတွက်တဲ့ခရစ်တော်ကိုပြည့်ဝစွာမွေ့လေဝမ်းမြောက်ရဲ့အမြတ်ရယူကျွန်တော်တို့ကလိုက်ပြီးဖို့လိုအပ်တာဖြစ်တယ်တဲ့ရှင်ဘောလူရဲ့တက်တာမှာဆိုရင်ဖိလိပ္ပိ3:25မှာဆိုဘာပြောလဲဆိုတော့သူကတဲ့ဒီနေ့သူပြည့်ရတဲ့ပန်းတိုင်ကိုသူမြင်ပြီး तू ကသူကဘာဖြစ်ဆိုဖခင်ရဲ့ပန်းနဲ့မြည်ပြီဒါပေမဲ့ဖခင်ရဲ့ပန်းနဲ့မြည်တဲ့အခါမှာဘာလိုအပ်လဲဆိုတော့ရင့်ကျက်ကြီးထွားခြင်းလိုတယ်အသက်ထဲမှာပဲကြီးထွားရင့်ကျက်ခြင်းလိုတယ်ဒီအသက်ထဲမှာပဲပုံစံပြောင်းလဲခြင်းရှိတယ်ဒီကိုယ်ခန္ဓာရောအသက်ထဲမှာပဲတခင်ပြရွေးနှုတ်ခြင်းရှိတယ်ဒီကိုယ်ခန္ဓာရောအသက်ထဲမှာပဲချီဆောင်ခြင်းကဖခင်နဲ့ပြီးဖို့ပြေဝပြေဝပြေဆုံးပါနိုင်တယ်ဆိုတဲ့အရာကိုသူကမြင်သွားတဲ့အခါမှာအဲ့ဒီဖခင်ရဲ့အသက်နဲ့ပဲသူ့ကိုသူဘာလဲဆိုတော့ရင်းနှီးမြှုပ်နှံပြီးအဖို့ခပေးခြင်းအဖြစ်သူအသက်ရှင်သွားဖြစ်တယ်ပေါ့နော်ဒီကျွန်တော်တို့တက်တာထဲမှာပါဆိုတော့ကျွန်တော်တို့ကအသင်းတော်တက်တာရှိတယ်ဒီနေ့တခင်ပြထဲမှာရှိနေတော့ညာလဲ
ဒီကျမတို့ကသခင်ဖျားထဲမှာများများစိုက်ပျိုးရင်းနှီးမြှုပ်နှံခြင်းမရှိရင်အချိန်ကာလတစ်ခုရောက်တဲ့ခါမှာပါဆိုတော့ပုံစံပြောင်းလဲခြင်းကပေါ်လာမှာဖြစ်တယ်ကြီးကြပ်ကြီးထွားခြင်းကတော့ကွာသွားမှာဖြစ်တယ်ပေါ့နော်ဒီနေ့အဲ့ဒီအရာကိုကျမမြင်တွေ့ခံစားရတာဖြစ်တယ်သခင်ဖျားကိုကျေးဇူးတင်တယ်ပေါ့နော်ဒါကြောင့်ကျမတို့ကခန်းငယ်7ကနေ15ထိမှာဆိုတော့ဘာပြောထားလဲဆိုတော့ဒီနေ့ဖျားကမယုံကြည်သူကိုစီရင်မဲ့ဖြူသောပလင်ဖြစ်တယ်ပေါ့နော်ဖြူသောပလင်မှာဒီနေ့ပလင်ဖြူမှာဖျားကစီရင်မှာဖြစ်တယ်ဒီနေ့ပလင်ဖြူသောပလင်ကြီးကို၎င်းနဲ့တဖန်သောဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှာထိုင်နေတော်မူသောသူကို၎င်းငါမြေကြီးကောင်းကင်နေမြေကြီးဒီမျက်နာတော်ရှိမှာပြင်းလို့ရသူတို့နေကြအယက်မရှိတဲ့ဒီနေ့အဲ့ဒီဖြူသောအရာမှာဆိုရင်ဒီနေ့အဲ့ပြကြမှာဗပြပြပေါပြမြင်ရလဲဆိုတော့ဖြောင့်မတ်ခြင်းပေါ့နော်ဖြူသောဆိုတဲ့အရာကဖြောင့်မတ်ခြင်းဒီနေ့ခရစ်တော်ကသူ့ရဲ့ဖြောင့်မတ်ခြင်းအတိုင်းသူကတရားစီမှာဖြစ်တယ်မျက်နာမလိုက်တဲ့ဖျားဖြစ်တယ်ဒီနေ့သူကဖျားကဒီနေ့သူကသခင်ယေရှုကိုယ်တိုင်ကိုကဘာဆိုဖျားဖြစ်တယ်ဖြောင့်မတ်ခြင်းအတ္တတာနဲ့သူအသက်ရှင်ခဲ့တာဖြစ်တဲ့သူ့ရဲ့စံခြင်းစံနှုန်းတိုင်းတရားစီမှာဖြစ်တယ်ဒါကြောင့်သင်လွတ်တော်သူတို့အကြီးငယ်တို့မှာတဲ့သခင်ခရစ်တော်ရဲ့ဒီနေ့ဖြူသောပလင်မှာပလင်တော်ရှိမှာယက်နေကြသည်ကိုမြင်နေသူရင်သူတို့ရဲ့လှုပ်ဆောင်တဲ့ကောင်းမကောင်းဒီအကျင့်အဲ့ဒီအကျင့်အသီးသီးတိုင်းကိုလည်းဖျားကဒီနေ့သခင်ယေရှုကစီမှာဖြစ်တယ်အဲ့ဒီပလင်တော်ရှိမှာစီမှာဖြစ်အခြားတစ်ဖက်မှာလည်းဘာကိုဖွင့်တာလဲဆိုတော့အသက်စာဆောင်လည်းသူခရစ်တော်ကဖွင့်ထားသေးတယ်ဖြစ်တယ်အဲ့ဒီအသက်စာဆောင်ထဲမှာလည်းဘာဆိုတော့တင်လွှတ်တော်သူတို့ဒီမိမိတို့အကျင့်တိုင်းနဲ့စာဆောင်တော့ယူထားခြင်းနဲ့ညီတရားစီရင်ကိုခံရကြပြီဒါကြောင့်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့ရဲ့တက်တာထဲမှာစီရင်ခြင်းလို့ပြောလိုက်ရင်ဒီနေ့ကျွန်တော်တို့ညီပေါ်မောင်နှမတွေသိပါတယ်ဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာခရစ်တော်ပဲစီရင်ပါစေခရစ်တော်ပဲပြောပါစေသူ့ကိုပဲခရစ်တော်ပဲစီမှာပေါ့ငါတို့စီပဲမရှိဘူးဘလောက်ကြီးပဲနှုတ်ကနေပြောနေပါစေဒီနေ့ကျွန်တော်တို့ရဲ့စိတ်ထဲမှာဒီနေ့ကျွန်တော်တို့ရဲ့မဆိုင်တဲ့အရာတွေကိုကျမတို့ညီကိုအင်ကာဝင်ချင်းကြုံချင်းကိုကျမတို့ခါကြရင်လည်းပုံနေတဲ့အရာရှိရပေါ့နော်ဒီနေ့အဲ့ဒီအရာအဖြစ်ဒီကျမပြန်ဆင်ခြင်းမိတာဖြစ်တယ်ဒီနေ့ကျမတို့ရဲ့တက်တာထဲမှာဒီဖခင်ကတော့ကျမတို့ရဲ့ထဲမှာညာနှုတ်ပစ္စည်းရင်ခွင့်ဖခင်ကိုပေးလိုက်မယ်ဆိုရင်ဒီနေ့ကျမတို့ကဘသူ့မှလည်းမမြင်တော့ဘူးဘာပဲမြင်ဆိုဖခင်ကိုပဲမြင်တော့ဘသူ့မှလည်းကျမတို့မစီရင်ချင်တော့ဘသူ့အကြောင်းမှလည်းမစဉ်းစားချင်ဘူးဒါကြောင့်ကျမတို့ကဖခင်ထဲမှာတကယ်လုံးလုံးလျားလျားဖခင်ထဲမှာပြည့်ဝစွာနေတဲ့သူမှသာလေဒီနေ့ဖခင်မှာရှိတဲ့စိတ်တဘောဒီနေ့သခင်ခရစ်တော်မှာရှိတဲ့စိတ်နေတဘောဒါသခင်ခရစ်တော်တည်းကျမတို့ကအသက်ရှင်နေမှာဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ရဲ့တသက်ထဲမှာလေကျမတို့ကခါကြရင်ဘာဖြစ်လဲဆိုတော့ဟိုအရင်တော့ဖြစ်ခဲ့ဘူးတဲ့အရာပေါ့နော်အရင်တော့ဆိုကွာအမယုံကြည်သူတွေကအတနေ့ချိန်ငယ်သွားမယ်လေကျမတို့ကဘာဆိုတအားဘာဖြစ်ဆိုတော့ငါတို့ကဘုရားသားဖြစ်ပြီလေဆိုတော့အဲ့ဒီလူဟောင်းကလာတဲ့အရာကိုကမသိဘူးတရားစီရင်တက်တယ်ဒါပေမဲ့သို့တော်ညာလေဒီမှာကဘုရားကဘာဖြစ်တော့သူကိုယ်တိုင်ပဲဗာလေစီရင်မှာဖြစ်တယ်အရာအားလုံးဘုရားပဲလှုပ်ဆောင်မှာဖြစ်တယ်ပေါ့နော်အဲကျမတို့ကကျမတို့ရဲ့စိတ်နေသဘောထားကိုကျမတို့ကသခင်ခရစ်တော်အားဖြင့်ပြောင်းလဲဖို့အချိန်တိုင်းလိုအပ်နေပြီဖြစ်တယ်ပေါ့နော်ကျမတို့ရဲ့တက်တာထဲမှာမြင်တတ်တဲ့ကျမတို့ကခါကြရင်လေဘုရားရဲ့အလေလာကိုမသိတဲ့အချိန်တိုင်းရှိတယ်ဘုရားလှုပ်လှုပ်ခြင်းတဲ့အချိန်တိုင်းကျမတို့မလှုပ်လိုက်တဲ့အရာရှိပြောချင်တာကသခင်ခရစ်တော်နဲ့ကျမတို့ကပူပေါင်းရမယ့်အချိန်တိုင်းမှာကျမတို့ကလေအဲ့လိုမျိုးစိတ်နေသဘောထားတွေတွေးလိုက်တယ်ဝင်လိုက်တယ်အဲ့လိုမျိုးစိတ်ဆုံးဖြတ်ချက်ချလိုက်တယ်အဲ့လိုမျိုးမသိမသားလေကိုယ့်ရဲ့လူဟောင်းကလာတဲ့အရာတွေစီရင်လိုက်တဲ့အရာတွေထဲမှာဘာဖြစ်သွားလဲဆိုတော့ဖះလှုပ်လှုပ်လို့မရတော့ဖះနဲ့အတူတူကပူပေါင်းလှုပ်လှုပ်လို့မရတော့ဒီလိုအခြားသောသူတွေလည်းသခင်ခရစ်တော်ရဲ့နိုင်ငံတော်အแทကိုပြန်လည်ဝင်ရောက်လာဖို့ဖះကအလိုရှိတာဖြစ်တယ်ဒါကြောင့်ကျမတို့ရဲ့တက်တာအแทမှာအဲ့ဒါကစင်ကြယ်စရာတစ်ခုဖြစ်တယ်ပေါ့နော်ဒါတမုတ်တရားဒီဒီမှာပြောထားတယ်တမုတ်တရားဒီ73မှာဆိုရင်နော်73ကနေ15မှာဆိုရင်တမုတ်တရားဒီမိမိနိုင်ရှိတော်လူတွေတို့ကိုအပ်ပေ၏ဒါကကျမတို့ဒီပုံမှန်မှာတည်တဲ့အတိုင်းပဲဒီနေ့တည်တဲ့နေရာအတိအကျမှာလည်းဒီနေ့ဖះကစီမှာဖြစ်တယ်သူတို့ဘယ်နေရာမှာပဲဘာဖြစ်လဲမရဏနဲ့မရဏနိုင်ငံနိုင်ငံဒီလဲမိမိတို့၌ရှိတော်လူတွေတို့ကိုလည်းအပ်ပေးကြ၏လူအသီးသီးတို့သည်မိမိတို့အကျင့်တိုင်းတရားစီရင်ခြင်းကိုခံရကြ၏တဲ့ဒီနေ့လူအသီးသီးတို့ရဲ့ကောင်းတယ်မကောင်းဘူးဆိုတဲ့အရာအကျင့်တိုင်းဒီနေ့ဖျားထံမှလာတဲ့အရာမဟုတ်ဘဲနဲ့ကိုယ့်ရဲ့အသိဉာဏ်ထဲကလာတဲ့အရာကိုယ့်ရဲ့ဇာတိထဲကလာတဲ့ဒီနေ့အဲ့ဒီအကျင့်တိုင်းကိုလည်းဖျားကလည်းပါတော့စီရင်မှာဖြစ်တယ်ဆိုတဲ့အရာကိုလည်းဒီနေ့အဲ့ဒီအပြင်မြင်ရဖြစ်တယ်ဒါကြောင့်ပလင်ဖြူဆိုတာကဒီနေ့မြုံကြည်တယ်လို့ကိုဒီနေ့ဖျားကစီမဲ့အရာဖြစ်တယ်ပေါ့နော်ဒါဒီအရာတွေကကျမတို့ကဖြတ်တန်းပြီးတော့ညာလဲဒါပေမဲ့ဖြတ်တန်းနေတော့ညာလဲဒီနေ့ကျမတို့ရဲ့အသက်တာထဲမှာဒီနေ့ဖျားကိုပုံကန့်ခြင်းနဲ့ဖျားစကားကိုနားမထောင်ခြင်းနဲ့အသက်တာမျိုးနဲ့ကျမတို့အသက်မရှင်ဖို့ဒီအရာကိုလည်းဖျားကကျမတို့ပြောခြင်းဖြစ်တယ်ပေါ့နော်ထို့အခါတဲ့မရဏနဲ့မရဏနိုင်ငံကိုမိရိုင်ထဲတို့ချပစ်လေထိုတဲ့ခြင်းကဒုတိယတေခြင်းဖြစ်သည်တဲ့အသက်စာဆောင်နဲ့ဆေးရုံမူတော့သူရှိသမျှတို့ကိုလည်းမိရိုင်ထဲတို့ချပစ်လေဒါကတော့သခင်ခရစ်တော်ကသူလှုပ်ဆောင်တဲ့အရာဖြစ်တယ်ဒီနေ့ကျမတို့အသက်စာဆောင်ထဲမှာကျမတို့ကယခုအသက်စာဆောင်ထဲမှာရှိတယ်ဒါပေမဲ့မိရိုင်ထဲတော့ချပစ်တော့မခံရဘူးဒါပေမဲ့သို့တော်ညာလည်းဒီနေ့ကျမတို့ရဲ့အထဲမှာဘာဖြစ်လဲဆိုတော့အဲ့ဒီသခင်ခရစ်တော်ရဲ့
ဒီခင် crypto ကကျွားတို့အဲထဲမှာအသက်ရှင်နေတယ်ရှင်ပြထမ်းမြောက်ခြင်းတဲ့ကျွားတို့အသက်ရှင်နေတယ်ဒါပေမဲ့အဲ့ဒီအသက်စာဆောင်ဒီနေ့ဖျားစီမဲ့ crypto ရဲ့ဒီနေ့စာဆောင်ထဲမှာသိုးတငယ်စာဆောင်ထဲမှာကျွားတို့ကပါနေတော့ညားလဲဒီနေ့ဘာဖြစ်လဲဆိုတော့ဒီနေ့အဲ့ဒီသိုးတငယ်စာဆောင်ထဲမှာဒီနေ့ဖျားလိုချင်တဲ့သူဒီနေ့ဖျားလူကဲသူကျွားတို့ကတကယ်ပဲအသက်တာထဲမှာအသက်ရှင်ဖို့လိုအပ်တာဖြစ်တယ်ဗောနော်ဒါကြောင့်ကျွားတို့ရဲ့အသက်တာထဲမှာဒီနေ့ကျွန်မခွန်ရရတဲ့အရာကတော့ဒီ6ကိုခွန်အားရဆုံးဖြစ်တယ်ပေါ့နော်ဒီနေ့ကျမကိုဖခင်ကစကားပြောခြင်းဖြစ်တယ်ဒီနေ့ကျမတို့ကမာတူရာဖြစ်အသက်ရှင်ဖို့အဲ့ဒီအရာကခဏထားလိုက်အောင်ဒီနေ့အဲ့ဒီအရာကတော့ဟိုနောက်မှဖြစ်လာမယ့်အရာဖြစ်တယ်နောက်နာကပ်မှာဖြစ်လာမယ့်အရာဒါပေမဲ့ယခုမှကကျမတို့ကဘာလဲဆိုတော့ထိုသခင်နဲ့အတူကျမတို့တဝိညာဉ်ထဲမှာနေဖို့ထိုသခင်နဲ့အတူကျမတို့ကပူးတွဲပြီးတော့ကျမတို့အသက်တာထဲမှာလက်တွေ့အသက်ရှင်နိုင်ဖို့ထိုသခင်နဲ့အတူကျမတို့ကဖျားဘယ်လိုဖြစ်စေခြင်းလဲကျမတို့အတွင်းဝိညာဉ်ထဲကနေခံစားခြင်းအဖြစ်အတွင်းအာရုံခံစားခြင်းအဖြစ်ထိုသခင်နဲ့အတူကျမတို့အချိန်တိုင်းမှာပူးပေါင်းပါဝင်ဖြစ်တယ်အဲ့ဒါကဘာတူးအတွက်ပဲဆိုတော့ကျမတို့အတွက်ပဲဖြစ်တယ်ကျမတို့ရဲ့ဝိညာဉ်ရအကျိုးအတွက်ပဲဖြစ်တယ်ဒီနေ့ဖျားကလေလောကစိတ်ရှည်တီးခံပြီးတော့လေဝိညာဉ်ရအကျိုးအတွက်ကျမတို့ကိုစောင့်မျှော်နေရတာဖြစ်တယ်ပေါ့နော်ခါကြိုက်လေကျမတို့ကဘာဖြစ်လဲဆိုတော့ဟိုဖျားကိုအာမနာတက်ဘူးလေဖျားကိုလောကအာမနာတက်ဘူးဖះကဒီလောက်ကြီးစိတ်ရှည်စွာစောင့်နေတယ်လို့ဆိုပြီးတော့ကျမတို့ဘလောက်ပြောတော်ညာလေဒီနေ့ကျမတို့ဇာတိနဲ့ဟိုလှုပ်ချင်တဲ့အရာတွေရှိဇာတိနဲ့လှုပ်လိုက်မိတဲ့အရာတွေရှိတယ်ဇာတိနဲ့ပြောလိုက်မိတဲ့အရာရှိတယ်ဇာတိနဲ့ကျမတို့ဖះကိုဝန်ခံခြင်းမဲနဲ့ဒီနေ့စာတန်သဘောတဘာဝကျဲမှာကျမတို့တစ်ခါလေရန်ဖန်ရကပါသွားတဲ့အရာရှိပါတော့ဒီနေ့ဖះကိုအဲ့ဒီအမှုရာတွေထဲမှာကျမတို့လွတ်ချပြီးဒီနေ့သခင်ဖះတက်မှာဒီနေ့သခင်ဖះကဒီဗျာဒိတ်အဖြစ်ဗျာဒိတ်နဲ့ဆရာဖြစ်သခင်ဖះကကျမတို့ကိုသူနဲ့အတူတွဲဖက်ဘရင်ဖြစ်အုပ်ချုပ်ခြင်းအခွင့်အာဏာကိုပေးခြင်းတော်သူဖြစ်တယ်ပေါ့နော်ဒါကကျမတို့ကိုအဓိက message ပေးခြင်းဖြစ်တယ်ဒီနေ့ဖះနဲ့ကျမတို့ကဖះရဲ့ဂတိတော်ထဲမှာရှိတော်ညာလေဒီနေ့ဖះကနောက်ဆုံး chance ပေးတဲ့သူမဖြစ်ဘဲနဲ့ဒီနေ့အရင်ဦးဆုံးဒီနေ့သခင်ခရစ်တော်နဲ့အတူအဦးတည်သောဒီနေ့စဘာခင်မှာအသီးအရင်ဦးဆုံးမဲ့တဲ့အဦးတည်သောအသီးနိုင်ခဲ့တဲ့ကျမတို့ချီဆောင်ခြင်းထဲမှာပါဖို့သခင်ဖះကအလိုရှိတာဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ရဲ့တက်တာတွေမှာယခုကျမပြောနေတော်ညာလေကျမရဲ့တက်တာတွေမှာတကယ်လက်တွေ့သွားမယ့်အရာရှိတယ်ဒါကြောင့်ကျမတို့ရဲ့တက်တာတွေမှာလေနှုတ်ကပတ်တော်နဲ့စာသွင်းနဲ့ကျမတို့သွားလို့မရတော့ဘူးဒီနေ့ကျမတို့တက်တာမှာတကယ်လက်တွေ့အကိုရဲ့အထဲကနေဖះကိုဝန်ခံသဘောသူကိုရဲ့အထဲကနေဖះရဲ့ဖြစ်ခြင်းကိုဖះနဲ့များများဆက်ဆံဖြစ်ခြင်းဖះနဲ့များများစကားပြောဒီနေ့ကိုရဲ့အထဲကနေဖះကိုလုံးလုံးလေးလေးအပိုင်ခံမှာကိုရဲ့အထဲကနေဖះကိုအဖို့ကများများပေးထားမှာဒီနေ့အဲ့ဒီကောင်းအကျိုးဖះပေးတဲ့ဝိညာဉ်အကျိုးဒီနေ့ကောင်းပေဝိညာဉ်ဖို့ဆိုတာဒီနေ့အဲ့ဒီအရာကိုကျမတို့ခံစားမှာဖြစ်တယ်ပေါ့နော်ဒီနေ့သခင်ဖះကိုကျေးဇူးတင်တာဖြစ်တယ်ဒီနေ့ကျမရတဲ့အရာတွေကအဲ့ဒါဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ကသခင်ခရစ်တော်နဲ့ဒီတော့တွေ့ဖက်ပြီးတော့ဖြစ်ချင်တယ်တွေ့ဖက်ပြီးတော့အော်သူများတို့အုပ်ချုပ်ချင်တယ်ဒါပေမဲ့ယခုကျတော့ဖះရဲ့အုပ်ဆိုးခြင်းကိုအပြည့်အဝဝန်မခံဘဲနဲ့ဖះရဲ့အုပ်ဆိုးခြင်းအခွင့်အာကိုဖះကကိုယ့်ထဲမှာတည်ခြင်းမပြတ်ခြင်းနဲ့အသက်နဲ့အိုးလုံးလုံးလေးဖိပြီးတော့သူ့ရဲ့အသက်နဲ့သူ့ရဲ့မေတ္တာကြွနာနဲ့အိုးကိုယ့်ကိုအချိန်တိုင်းမှာအသက်ရှင်ပြီးနဲ့ဆွဲခေါ်ပြီးနဲ့သူလှုပ်ဆောင်ပြီးနေရအောင်ကျမတို့ဖះရဲ့အုပ်ဆိုးခြင်းကိုအခွင့်မပေးဘူးဆိုရင်တစ်ချိန်မှာကျမတို့ဘလောက်ကြည့်ပဲဖះရဖះနဲ့အုပ်ဆိုးရမယ်တွေ့ဖက်ပြီးမယ်ဘလောက်ပြောဒီနေ့အဲ့ဒီຢာကဘာဖြစ်လဲဆိုတော့အရေးချင်းကဘာဖြစ်ဆိုတော့ရှာရတော့ရသွားတယ်ဖះပေးတဲ့အရေးချင်းဖះရဲ့သဘောတူတာရတော့ရတော့ရှိတော့ရှိသွားတယ်ဘာဖြစ်လဲဆိုတော့သူများကဲသူပြောမစင်မျက်နှာငယ်သွားပါတော့စူးစမ်းပြီးတော့ကိုကစူးစမ်းပြီးတော့ပေါ်လူကစူးစမ်းပြီးတော့သူကစူးစမ်းအားထုတ်ပြီးတော့ဒီနေ့အဲ့ဒီယူပါရုံမြင်သွားတဲ့အခါမှာစူးစမ်းအားထုတ်ပြီးသူကအသက်ရှင်နေတနည်းအားဖြင့်ပြောဆိုသူကအဖို့ခပေးပြီးအသက်ရှင်နေသူ့ရဲ့ဒီဇာတိဖြစ်တဲ့အရာအလုံးကိုသူကလောကရာတွေသူ့ရဲ့ဒီဇာတိထဲမှာဖြစ်တဲ့အရာသူကမစင်ကဲသူမှတ်တယ်ဗောနော်ဒီနေ့ကျမဆိုရင်အဲ့ဒီညီမကျောင်းလေကျမအဲ့ဒီအရာကိုဖတ်ပြီးစာသုံးချက်မှာဒီကျမတို့ကတော့လောကမှာရှိတဲ့ချို့သောအရာဒီနေ့ကျမတို့ရဲ့အတ္တတွေကျမတို့ရဲ့အဲ့ဒီအကျန်ရှိနေတဲ့အရာတွေကျမတို့ကဘာဖြစ်လဲဆိုတော့မစင်ကဲသူမမှတ်ဘဲနဲ့ရွှေတုံးလိုပဲသွားပြီးတော့လေတန်ဖိုးထားနေတာဖြစ်တယ်ဗောနော်ဒီနေ့ရှင်ပေါ်လူကတော့မစင်ကဲသူကအရာအလုံးမှတ်တယ်တဲ့ခရစ်တော်သားလည်းသူ့ရဲ့အမျက်ပဲဆိုတဲ့အရာကိုသူကနောက်ဆုံးမြင်သွားတဲ့ခါမှာဒီနေ့ခရစ်တော်ကိုပဲသူကတစ်ချိန်လုံးအမျက်ရယူတာဖြစ်တယ်ခရစ်တော်ကိုပဲသူကြုံတွေ့တဲ့အမှုရာထဲမှာသူလှုပ်ဆောင်မဲ့အရာထဲမှာခရစ်တော်ကိုပဲသူ့ရဲ့ဘာဆိုသူ့ရဲ့အသက်တာထဲမှာယာနှုံးပြည့်လုံးဝလုံးလုံးလည်းလည်းအသက်ရှင်ခွင့်ပေးသွားတဲ့ခါမှာတကယ်ပဲသူကအဲ့ဒီပထမဦးဆုံးခြိဆောင်ခြင်းပထမရှင်ပြန်ထမြောက်ခြင်းအုပ်စုထဲမှာသူကပါသွားတာဖြစ်တယ်ပေါ့နော်အဲ့ဒီအရာကိုကျွန်တော်တို့ကြည့်ချင်အားဖြင့်ဒီနေ့အဲ့ဒီကိုပထမဦးဆုံးခြိဆောင်ခြင်းပြောချင်တာကပထမအုပ်စုထဲမှာဒီနေ့ပထမရှင်ပြန်ထမြောက်ခြင်းထဲမှာပါသွားတဲ့သူတွေကဖခင်ကပြောတာမင်္ဂလာရှိတယ်သူပြောတာဖြစ်တယ်ပေါ့နော်အဲကြောင့်ဒီ6အားဖြစ်ပေါ့နော်ကျမကပို့ပြီးတော့ခွန်အားရတာဖြစ်တယ်ဒါကြောင့်တခင်ပြားကကျမတို့ကိုအချိန်တိုင်းမှာလေအိုးမင်္ဂလာရှိတော်သူလို့ပြောခဲ့ခြင်းလေဆိုတော့ဒီနေ့ကျမအသက်တာမှာစရယူပေါ့နော်ကျမအသက်တာဆိုရင်လည်းဒီနေ့အများကြီးလိုအပ်တယ်ဒီနေ့တခင်
င်ပြားနဲ့မှုလို့ဝဲမြောက်ခြင်းမှာအားနေတယ်စားသုံးခြင်းမှာအများကြီးအားနေတာဖြစ်တယ်ဒါကြောင့်အဲ့ဒီအရာတွေမှာဘုရားကကိုယ့်ကိုကျွန်မကိုဒီဗျာဒိတ်20အဖြစ်ဖွင့်ပြခြင်းခံစားရတယ်တတိပေးခြင်းခံစားရတယ်ဒီနေ့ကျွန်မကဘုရားထဲမှာများများစိုက်ပျိုးနေမှာဘုရားရဲ့ဥယင်တော်ထဲမှာမိမိရဲ့အတ္တကိုများများစိုက်ပျိုးနေမှာဒီနေ့ဘုရားကျင့်တဲ့အတ္တနဲ့ကျွန်မတို့အသက်ရှင်နေမှာပဲဒီနေ့ဘုရားကကျွန်မတို့ကိုသူနဲ့အတူအုပ်ဆိုးရတော့သူဆိုတဲ့အရာကိုအပြည့်အဝဘုရားကကောင်းမွန်ပြီးကျွန်မတို့ကိုဝါကြွားချင်တာဖြစ်တယ်ပေါ့နော်ဒီနေ့စာတန်ရှိမှာဘုရားကကျွန်မတို့ကိုဝါကြွားချင်တာဖြစ်တယ်ဒီနေ့ကျွန်မတို့အတ္တဓမ္မလည်းဘုရားဝါကြွားတော်သူဖြစ်ဖို့နေစစ်မှန်တဲ့တွဲဖက်ဘရင်ဖြစ်ကျွန်တော်တို့တတ်တာချင်းမှာတကယ်လက်တွေ့နေ့ရက်စနေအသက်ရှင်ခြင်းလက်တွေ့အချိန်တိုင်းမှာသခင်ပြားကိုအုပ်ဆိုးခြင်းကိုဝန်ခံသဘောတူပြီးအသက်ရှင်တော်သူမှာတာလေဒီနေ့ကျွန်တော်တို့ကဘာဖြစ်ဆိုတော့အဲ့ဒီရေချင်းဘုရားပေးတဲ့ရေချင်းထဲမှာကျွန်တော်တို့သူတစ်ပါးကိုအုပ်ဆိုးရတော့အခွင့်ကိုဘုရားကကျွန်တော်တို့ကိုပေးมาဖြစ်တယ်ပေါ့နော်ဒီနေ့အဲ့ဒီအဖြစ်ကျွန်မကစဉ်းစားသုံးရပါတယ်နေပြောရတဲ့အရာခုချင်းထဲမှာကြားတော့အင်္ဂါဝင်းကြီးကိုမှလည်းလေဒါရှိဖတ်ရှုစားသုံးထားတဲ့အရာတွေရှိတာဖြစ်တယ်။ဒီကျမလည်းပြန်လည်စားသုံးရမယ့်အရာတွေရှိပါတယ်လို့သခင်ပြောက်ကျေးဇူးတင်တယ်။နောက်ကွက်တော်လည်းသခင်ပြောက်ကျေးဇူးတင်ပါတယ်လို့